တို့ကွန်းတွင်းလုံကြွေးတွေနေရာယူထားမယ်ကွန်းတွင်းလုံကြွေးတွေနေရာယူထားမယ်တို့ကွန်းတွင်းလုံကြွေးရတရားဟိုပါဖြစ်ဖြစ်ဆိုစုမလာရင်ဆိုပြန်ပေးရမှာဖြစ်နော်ဒါတမှုမှဖွင့်လို့မရပါဘူးလို့နော်တောင်းပါပါလေရှင်းပြပါစပြအတန်ကျက်တဲ့ဒီအကုန်လုံးမြင်ပြီးရတာမှာဖြစ်ပါလေကျေးဇူးတင်ပါတယ်ပြီးတော့အရာဝီတိုင်းကဖြာပုံဘက်ကိုစီယုံရေးခီးထွက်တဲ့ခါခွတ်ထွက်ခဲ့တဲ့အကြောင်းကိုကျမရှင်းပြပြရစီစီယုံရေးဆိုတာဟာပြည်သူဒေတဲ့စိတ်တူသဘောတူတဲ့ညီလက်ညီအနာဂတ်ကိုချီတက်နိုင်ဖို့အတွက်စုယုံတာဖြစ်ပါလေအဲတော့ကျမတို့စီယုံတဲ့အခါမှာအရေးကြီးတာကတော့မှန်မှန်ကန်ကန်နဲ့တတ်မှန်ရှင်းရှင်းနဲ့စီယုံဖို့လိုပါလေဒီဘက်တော့ဆက်ကြည့်ကြအောင်အဲ့ဒီလိုမမှန်ကန်ကန်တမန်ရှင်းရှင်းနဲ့ပြည်သူကိုလေးစားပြီးတော့စီယုံမှသာတကယ်စစ်မှန်တဲ့စီယုံရေးမြောက်မှာဖြစ်ပါတယ်။ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုထူထောင်ခဲ့တာဆိုလို့ရှိရင်23နှစ်ရှိသွားပါပြီ။ဒီ23နှစ်အတွင်းမှာတချို့ကတော့မေးပါလိမ့်မယ်။မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဘာတွေလုပ်ခဲ့တယ်လဲ။ဘာတွေလုပ်ခဲ့တယ်လဲဆိုတော့ကျမတို့အဖွဲ့ချုပ်ကကန့်ကွက်မှုတွေကြားရရနေပြီးတော့ရှောက်လန်းခဲ့ရတော့မလို့ကျမတို့ပြည်သူအတွက်လုံနိုင်လုံချင်တယ်လို့လုံတင်တယ်လို့မလုံပေးနိုင်ခဲ့ဘူးဆိုတော့ဒါကျမတို့ဝန်ခံပါလေ။ဒါပေမဲ့လည်းကျမတို့တတ်နိုင်လည်းများစ조사ပြီးတော့ပညာရေးကျန်းမာရေးဥပဒေအထောက်အကူဘက်ကနေပြီးတော့ကျမတို့ပြည်သူတွေကိုကူညီခဲ့ပါလေ။ဒီတော့ကျမတို့ကိုပြည်သူလူထုကနေပြီးတော့ယုံယုံကြည်ကြည်နဲ့တာဝန်အနှင်းမို့ကျမတို့ကတာကျမတို့ကနေပြီးတော့ကုညီတိုက်တဲ့ပြည်သူတွေဖြစ်တယ်ဆိုတာပြနိုင်မှလဲကုညီခြင်းတဲ့လူတွေပေါ်လာမှာဖြစ်ပါတယ်။ဒါကြောင့်ကျမတို့မျိုးသားဒီမိုကရေစီအဖွဲ့ချုပ်ကိုနောက်လာမယ့်ကြားပြရွေးကောက်ပွဲမှာထောက်ခံကြပါလို့ကျမတို့ကပြောတာတနည်းအားဖြင့်ကျမတို့ဒီမိုကရေစီစနစ်ဆိုတာအားလုံးအတွက်အများကြီးတာဝန်ကြီးပါတယ်။အခွင့်အရေးတွေများသလောက်တာဝန်ကြီးတယ်ဆိုတာတော့ကျွန်မသတိပေးချင်ပါတယ်။တချို့ကဒီမိုကရေစီရလို့ရှိလို့ရှင်အခွင့်အရေးတွေအများကြီးရပြီဆိုတော့ဒီလိုပဲမြင်ကြတယ်။တာဝန်ကိုတော့မေ့နေကြတယ်။တာဝန်နဲ့အခွင့်အရေးဆိုတာဟာခွဲလို့မရပါဘူး။အဲ့ဒါကိုတော့သတိပေးချင်ပါတယ်။ဟိုးလွတ်လပ်ရေးမရခင်ကာလတုန်းကဖေဖေကလည်းလွတ်လပ်ခြင်းဆိုတာဟာကိုလွတ်ချင်တယ်လို့လုတ်ပိုင်ခွင့်မဟုတ်ဘူးဆိုပြီးတော့ပြောသွားပါတယ်။သူရဲ့အခွင့်အရေးတွေကိုကာကွယ်ဖို့ပြည်သူလူထုရဲ့လုံခြုံမှုကိုကာကွယ်ဖို့ဖြစ်ပါတယ်။တချို့ကဥပဒေဆိုတာဟာပြည်သူလူထုကိုဖိနှိပ်ဖို့လို့ထင်နေကြတယ်။ဒါကတော့အမှန်တရားတိုင်းမဖြစ်သင့်ပါဘူး။သာဒီမိုကရေစီအဖွဲ့ချုပ်ကဥပဒေစိုးမိုးရေးကိုအလေးထားတယ်ဆိုတာဟာပြည်သူလူထုကိုစစ်မှန်တဲ့အေးချမ်းလုံခြုံမှုကျေးဇူးကြောင့်ပဲပြည်သူလူထုတာပါကျမတို့ကိုမထောက်ခံခဲ့ရင်ကျမတို့ဘက်ကနေပြီးတော့မယက်တည်ခဲ့ရင်ကျမတို့ဒီလောက်ခက်ခဲတဲ့ကာလကိုဖြတ်ကျော်ခဲ့နိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့ကျမတို့ဘက်ကနေယက်တည်ပေးတဲ့အတွက်ကျမတို့ကိုအင်အားတွေဖြည့်ပေးတဲ့အတွက်ပြည်သူအားလုံးကိုကျမတို့ကျေးဇူးတင်ပါတယ်လို့ပြောရင်းနဲ့ကျမချမ်းသာကြပါစေလို့ဆုတောင်းပြတာဖြစ်ပါတယ်